ဒီပွဲကတော့ကျွန်တော်တို့ဒါတော့ဘယ်လိုပြင်ပြအောင်မှာဒါတော့က 1K နေရပါတယ်ပွဲနော်ထိုင်းရပလေရတယ်ကျွန်တော်ထိုင်းဘက်ထောင်ကြီးဆိုတာထိုင်းထောင်မှာဆော့လို့အဲ့တော့ဘီလီဗီယာသူ့ကို 1K တော့မတင်နဲ့ 2K ယူပါဘောနော်သူ9ကောင်တက်ပြီးတော့ဆိုပြီးတော့ကျွန်တော် 2K ပဲတော့ 5K ဆော့တယ်ဒါပေမဲ့ 1K ဆိုတော့နိုင်သွားတော့ပြီတကယ်မိုက်တဲ့ပွဲလေးပြသေးတယ်ဂူနီဗီယာပလေယာကလေတော်တော်လေးကောင်းနေကျွန်တော် flicker migration တွေကုန်ပြတယ်တော့တစ်ဖက်က Diamond player လည်း Hero Kit တစ်ကောင်ပြန်ရအောင်ယူပေးသွားတယ်ပေါ့နော်ကျွန်တော်ကြည့်ဘူးတဲ့ပွဲတွေထဲမှာတော့ဒါ Hero Kit တစ်ကောင်ရတာပထမဆုံးပွဲပဲအဲ့တော့ migration လမ်းပြီးတော့အုပ်ထားသေးတယ်ဘာမှထွေလို့ထပ်မဖြစ်လာဘူးအဲ့တော့ magic weight လွဲရသေးတယ် Diamond special set နဲ့တော့ပြေးဝင်လာတယ်နောက်မှကျွန်တော် Guinevere migration ခါရဲ10 OE နဲ့ပဲရှေ့မှာ magic weight တွေပြန်ပေးတာတော့ Diamond အနေနဲ့ကပြတ်သွားမလား Okay record ထောက်လိုက်ရမှာဗျာအဲ့ဘက်ထဲမှာ record ထောက်လိုက်ရမှာ migration tower ကြီးအုပ်တယ် easy ပဲအဲ့ violent ဖွင့်နေပဲ level 4ကျွန်တော် Hero Kit တစ်ကောင်တော့စရသွားပြီဗျာ Guinevere အနေနဲ့ကတော့Okay တော့မှကျွန်တော် Diamond pressure မှာ migration player ကအဲ့လာပေါ်လေးပြဆောင်းရမ်းကောင်းတယ်ပေါ့ဒီ Guinevere player ကတကယ်ကိုကောင်းတာဗျပြီး individual ရဲ့ဆောင်းရမ်းမှကြီးဗျာတဲ့ဟုတ်ပြီတစ်ခါထပ်ပြလိုက်ရင် migration Diamond အနေနဲ့ကကျွန်တော် special step ခေါင်းခွဲ 35k able strike နေပဲ basic ထဲမှာ 1k ကျွန်တော်ကြည့်ဘူးတဲ့ Guinevere versus Diamond ထဲမှာဒီ Diamond player တစ်ယောက်ပဲ 1k ရဘူးသေးတယ်ပေါ့နော်ဒါသူထိုင်းစားပါမို့လို့သူ 2k နဲ့ဆော့လိုက်လို့နောက်မှသူနိုင်သွားပြီအဲ့ကွယ်ဆောင်းရမ်းမှကြီးအဲ့ကွယ်ကကျွန်တော် migration ချုပ်ထဲမှာရှိတဲ့ကောင်ဘယ်လိုမြင်လဲပေါ့နော်ကျွန်တော်ပြန်ပြမယ်စလုံးလေးနဲ့အဓိကအဲ့ brush ကိုဝင်လိုက်တဲ့အချိန်မှာကျွန်တော်မျက်လုံးလေးပေါ်လာသေးတယ်မလား icon တက်လေးအကောင်လေးကကျွန်တော်ဒါတစ်ဖက်မှာဘာရှိလဲဆိုတော့ကျွန်တော်ဒါ individual နဲ့ပေါင်းပြီးတော့သုံးသွားတာပေါ့နော်ဆောင်းရမ်းကောင်းနေမြန်မာ number 1ဆိုတဲ့နာမည်နဲ့ထိုက်တယ်ပေါ့နော် Guinevere ကအဲ့တော့ migration လဲတယ်နောက်မှာ battery bank ခဲတယ် able strike နဲ့ပဲ Diamond ပြန်တော့ပေးရသေးတယ်ဆိုပေမဲ့လည်းခေါင်းပေါ်က max 3ခုနဲ့ပဲကျွန်တော်တစ်ဖက်မှာ violent ပေါ့နော်ကျွန်တော် enemy နဲ့ပဲတကောင်ပြီးသွားပြီအဲ့တော့ 4 way ဖြစ်သွားပြီဗျာကျွန်တော် 5k ဆိုတော့နိုင်ပြီအဲ့ migration ပြန်ထွက်လာတယ်magic weight ချမှာ able strike ဒါပေမဲ့လည်းခေါင်းမှာ max 3ခုနဲ့ဆိုတော့ violent ဖွင့်နေပါလာလေး 5k ပေါ့နော်ဆောင်းဝမ်းမိုက်ရကျွန်တော်ဘတ်ဆောင်ကြီးဗျာနော်ကျွန်တော်ဘိုင်ဝဲပွဲတွေစောနေတယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီဗီဒီယို live story လေးလုပ်ပြီးတော့ကျွန်တော်ဒါ comment မှာမှတ်ပေးပါဒါမှမဟုတ်လည်းကျွန်တော်ရဲ့ဒီ Facebook page ပေါ့နော် Caster နေဆိုတဲ့ page ကို share ပြီးတော့လာပြောပေးပါဗျာကျေးဇူးများတင်ပါတယ်